1984ခုနှစ်မြန်မာနိုင်ငံတရားစီရင်တုံးစာမျက်နှာနံပါတ်53ဦးခင်မောင်စီနှင့်1ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်2ဦးရင်မျိုးဤစီရင်တုံးအော်ဒီယိုဘုတ်ကိုအထက်တန်းရှင်းနေဦးအောင်ခိုင်ဦးအထက်တန်းရှင်းနေဒေါ်ပြပြဖြိုးနှင့်တရားလွတ်တော်ရှင်းနေဦးထိန်လင်းဦးတို့မိသားစုမှစီစဉ်ဆောင်ရွက်ပြီးဦးစိုးအောင်မှဖတ်ကြားခြင်းဖြစ်ပါသည်ပြည်မှုဆိုင်ရာပြင်ဆင်မှုဥက္ကဋ္ဌအဖြစ်ဦးအေးမောင်အဖွဲ့ဝင်များအဖြစ်ဦးတင်အောင်နှင့်ဦးထွန်းရှိန်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်ဦးခင်မောင်စီနှင့်1ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်2ဦးရင်မျိုးရှင်းနေတဦးဒီအမှုတွင်တက်သေးအဖြစ်ပါဝင်နေလျင်ရင်းအမှု၌ရှင်းနေအဖြစ်ဆောင်ရွက်ခွင့်ရှိမရှိဆုံးဖြတ်ချက်ရှင်းနေလိုက်သူများဥပဒေတွင်ရှင်းနေတဦးအားတက်ဒီအဖြစ်ပြတ်တရန်ရှိသည့်အမှု၌ထိုသူအားရှင့်နေအဖြစ်ဆောင်ရွက်ခြင်းမပြုရန်တားမြစ်ထားသောပြဋ္ဌာန်းချက်မရှိပေ။ဘ ਹੁ တရားယုံရှင့်နေတဦးထားရှိသင့်သည့်ကျင့်ဝတ်တိတ်ခါနှင့်ဆက်လျင်းသည့်မလိုလားအပ်သည့်ပြုမှုဆောင်ရွက်ချက်တစုံတရာတွေ့ရှိပါကဘ ਹੁ တရားယုံရှင့်နေများကောင်စီဥပဒေပြဋ္ဌာန်းချက်များနှင့်အညီသာလျင်လိုအပ်သလိုဆောင်ရွက်ရန်ဖြစ်သည်။လျှောက်ထားသူအတွေ့ဦးထေးမြင့်ဦးတင်ထွန်းနှက်မောက်ဘ ਹੁ တရားယုံရှင့်နေလျှောက်ထားခံရသူများအတွေ့1. ဦးမောင်မောင်တိတ်ဥပဒေပညာရှင်2ဦးဇော်လင်းဗဟုတရားယုံရှိနေကြောက်တရားမြုပ်နယ်တရားယုံပြည်မှုဆိုင်ရာအမှုကြီးအမှတ်961မြင်းဆောင်1983တွင်လျှောက်ထားသူဦးခင်မောင်စီအပေါ်လျှောက်ထားခံရသူဥယျင်မျိုးကပြည်မှုဆိုင်ရာဥပဒေပုံမှန်420အရတရားစွဲရာဦးခင်မောင်စီအတွက်လိုက်ပါဆောင်ရွက်သောဗဟုတရားယုံရှိနေဥတင်အေအာအမှုတွင်လိုက်ပါဆောင်ရွက်ခြင်းမပြုရန်3ရက်5လ1983ရက်နေ့တွင်အမိန့်ချမှတ်ခဲ့သည်ယင်းအမိန့်ကိုဥက္ကေမောင်စီကမကျေနပ်တဲ့ဖြင့်ရန်ကုန်တိုင်းတရားရုံး၌ပြင်ဆင်မှုဝင်ရောက်တော်လဲမအောင်မြင်သောကြောင့်ဗဟုတရားရုံးတို့ဤပြင်ဆင်မှုကိုတင်တွင်သည်အမှုမှာကြောက်တရားမြို့နယ်38လမ်းနေဥယျင်မျိုးကဗဟန်းမြို့နယ်ဖိုးစိန်လမ်းနေဥက္ကေမောင်စီသည်1980ခုနှစ်ဇန်နဝါရီလအတွင်းကတရင်းစာစက်ကူတန်ဖိုးငွေကျပ်9500ကိုလိမ့်လေယူသွားကြောင်းဖော်ပြပြီးကြောက်တရာရဲစခန်း၌တိုင်ကျက်ဖွင့်သည်ရဲစခန်းကစုံစမ်းထောက်လန်းပြီးဦးခင်မောင်စီအားကြောက်တရာမြို့နယ်တရားရုံးသို့တင်ပို့ခဲ့သောအမှုဖြစ်သည်လျှောက်ထားသူဦးခင်မောင်စီကအဓိကအကြောင်းပြချက်များအဖြစ်တင်ပြရာတွင်တရားလိုဥယျင်မျိုးဘက်မှတက်တေ6ဦးအမည်စရင်းတင်ပြစဉ်ကဥတင်အေး၏အမည်မပါဝင်ပဲနောက်မှဥတင်အေးအားတက်တဲ့အဖြစ်ပြရန်လျှောက်ထားခြင်းသည်သူ့ဘက်မှအကျိုးဆောင်အဖြစ်ဥတင်အေးလိုက်ပါခြင်းမပြုရန်ရည်တမ်း၍ပြုလုပ်ထားခြင်းသာဖြစ်ကြောင်းဥယျင်မျိုးသည်ဥတင်အေးနှင့်တိုင်ပင်ဆွေးနွေးခြင်းအကြံဉာဏ်တောင်းခံခြင်းအမှုတွင်လိုက်ပါရန်ငှားရမ်းခဲ့ခြင်းမရှိကြောင်းနှင့်သူ၏ရှိနေအဖြစ်ဥတင်အေးလိုက်ပါဆောင်ရွက်ခြင်းကြောင့်ဥယျင်မျိုးတွင်နစ်နာမှုရှိသည်ဟုလျှောက်ထားခြင်းလည်းမရှိကြောင်းတင်ပြထားသည်မြို့နယ်တရားရုံးဤမြို့နယ်တရားရုံးဤ3ရက်5လ1983နေ့စွဲပါမိန့်တွင်တရားခံအကျိုးဆောင်ဖြစ်သူဦးတင်အေးမှာယခုအမှုတွင်တက်တဲ့အဖြစ်အစ်စ်ခံရန်ပေါ်ပေါက်နေပါ၍ဤအမှုတွင်လိုက်ပါမဆောင်ရွက်ရန်အမိန့်ချမှတ်သည်ဟုဖော်ပြထားသည်မြို့နယ်တရားရုံးဤအမိန့်ကိုအတည်ပြုသောတိုင်းတရားရုံးဤအမိန့်တွင်တို့အတွက်ဤအမှုရုံးရှိမရောက်မီနှစ်ဖက်ညှိနှိုင်းပေးရန်အတွက်ဥတင်အေးကအမှုတွေများအကြာစူးစမ်းခဲ့ကြောင်းမူလယုံအမှုတွေရှိဥယျင်မျိုးထွက်ချက်အရာပေါ်လွင်သည်ဥယျင်မျိုးအားယခုကိစ္စအတွက်မြည်တို့ဆောင်ရွက်လိုကြောင်းဥတင်အေးကမေးမြန်းပြီးဆောင်ရွက်ပေးမည်ဟုကတိပြုသည်ဥယျင်မျိုးကလည်း၎င်းဘက်ကဆန္ဒကိုပြောပြရှင်းလင်းခဲ့သည်ဟုဆိုသည်တို့ဖြစ်ရာအမှုဖြစ်အကြောင်းချင်းရာများနှင့်ပတ်သက်၍ဥယျင်မျိုးထံမှတိရှိပြီးသည့်အပြင်ဥယျင်မျိုး၏ဆန္ဒတိရှိပြီးသူဗဟုတရားယုံရှိနေဥတင်အေးကတဖက်အမှုတဲ့ဥခေမောင်စီဘက်မှလိုက်ပါဆောင်ရွက်ခြင်းသည်ဥယျင်မျိုးအားထိခိုက်နစ်နာမှုမရှိဟုဆိုရန်အကြောင်းမရှိနိုင်ဟုတုံ့တက်ထားသည်ဥပဒေဝန်ထမ်းကရှင်းနေလိုက်သူများဥပဒေတွင်ရှင်းနေတဦးအားတက်တဲ့အဖြစ်ပြတ်တန့်ရန်ရှိသည့်အမှု၌ထိုသူအားရှင်းနေအဖြစ်ဆောင်ရွက်ခြင်းကိုတားမြစ်ထားခြင်းမရှိပါဟုတင်ပြထားသည်ရှင်းနေလိုက်သူများဥပဒေတွင်ရှင်းနေတဦးအားတက်တဲ့အဖြစ်ပြသရန်ရှိသည့်အမှု၌ထိုသူအားရှင်းနေအဖြစ်ဆောင်ရွက်ခြင်းမပြုရန်တားမြစ်ထားသောပြဋ္ဌာန်းချက်မရှိပေ။ဗဟုတရားယုံရှင်းနေတဦးထားရှိသင့်သည့်ကျင့်ဝတ်တိတ်ခါနှင့်ဆက်လျင်းသည့်မလိုလားအပ်သည့်ပြုမှုဆောင်ရွက်ချက်တစုံတရာတွေ့ရှိပါကဗဟုတရားယုံရှင်းနေများကောင်စီဥပဒေပြဋ္ဌာန်းချက်များနှင့်အညီသာလျင်လိုအပ်သလိုဆောင်ရွက်ရန်ဖြစ်သည်။ထို့ကြောင့်
ဤပြင်ဆင်မှုကိုခွင့်ပြုပြီးဗဟုတရားယုံရှိနေဥဒင်အင်းနှင့်ဆက်လျင်း၍ကြောက်တရားမြို့နယ်တရားယုံကချမ်းမခဲ့သောအမိန့်နှင့်ရန်ကုန်တိုင်းတရားယုံကအတည်ပြုသောအမိန့်တို့ကိုပယ်ဖျက်လိုက်သည်။